ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း93တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာမှတ်မိပါသေးတယ်ဒီဘဝဖြောင့်ချောင်းတစီတစောင်းပြောတဲ့အခါကိုမှတ်မိတာလေးတွေပြန်ပြောရတာမှတ်မိတာတွေကတော့အများကြီးပေါ့အဲ့ဒီကိစ္စလေးတခုတော့မှတ်မိပါသေးတယ်ဖမုန်တို့ရဲ့အချိန်ကာလပြောရင်တော့80ခုနှစ်လောက်ကပေါ့ငါးတန်းအောင်ပြီးတော့6တန်းတက်တဲ့နှစ်ဖမုန်က1950တန်းအောင်တဲ့နှစ်ကတော်တော်လေးလေးစိတ်ထဲမှာမှတ်မှတ်ရဖြစ်တယ်လို့ဒီအကြောင်းတွေကိုလည်းတရားပွဲကြီးတွေမှာဒီနှစ်ထဲမှာတရားဟောတဲ့အခါထက်ထဲဟောပြီးကိုယ်ဘဝလည်းပဲဒီအကြောင်းလေးကြောင့်တော်တော်ကိုဖြောင့်မြောင်လေးနေလာနိုင်တယ်။တပြင့်လူတွေလည်းဒီလိုအခက်အခဲဒီလိုအတွေ့အကြုံတွေရှိလာရင်ကိုယ်ကောက်သွားမှာစို့လို့ဖြောင့်အောင်ပြောပေးတာ1950ငါးတန်းဖြည့်ပြီးတဲ့နေ့အောင်စင်းထွက်ပြီးပြီ6တန်းတက်မယ်နေ့ပေါ့အဲဖုံမုံတို့အညာကြည်ရွာတွေအနေနဲ့ထမင်းစားချိန်တောက်ချိန်ဟာမိခွက်ထုံးချိန်ပေါ့လေတချို့အိမ်လည်းစောစောစားတတ်ပါတယ်မိခွက်ထုံးကစားပဲစားကြတယ်ခုခေတ်လိုပြောရင်တော့အဲမိကတော့အမြဲလာနေတော့မိခွက်ထုံးချိန်လို့ပြောမရတော့6နာရီခွဲလောက်အချိန်အဲ့ဒီအတွေ့အကြုံတွေကမှတ်မိနေတယ်ဒီဘဝဖြောင်ချောင်းတစ်စီတစ်စောင်းကိုပြောပြရတဲ့အခါဒီအကြောင်းအရာတစ်ခုလေးတစ်ခုလေးဟာကိုယ့်အတွက်လည်းတော်တော်ကိုကျေးဇူးများသွားတယ်လို့ကြာနာဖတ်ရတဲ့သူတွေလည်းကျေးဇူးများနိုင်တာဗောလေအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးပြောရင်ဖမုံရဲ့ခမဲတော်ကြီးအဖေအကြောင်းထည့်ပြောမေတော်ကြီးနာမည်တော့ထည့်ပြောလိုက်မှာဗောလေဒီအကြောင်းအရာမှာမေတော်ကြီးနဲ့တိတ်မပါဘူးမဆိုင်ဦးအောင်တန်းနဲ့ဒေါ်စိန်ကြီးတဲ့အဲ့ဒါကတည်းကအဖိုးတွေအဖွားတွေကဘုံမလို့အဖေတို့မေတို့ခေါ်ရင်တွဲတွဲခေါ်တယ်။ဟဲ့အောင်တန်းတို့စိန်ကြည်တို့အဲ့လိုတွဲတွဲခေါ်တယ်။ဘုံမအဖေမှာခမဲတော်ကြီးမှာညီကမောင်တို့က6ယောက်နဲ့တူတယ်ရှိတယ်။အဲ့ညီမက3ယောက်ညီကက3ယောက်ပေါ့လေ။ဟိုတို့ငယ်တုန်းကအကြောင်းတော့မသိပါဘူး။ဘယ်နှယောက်မွေးပြီးဘယ်နှယောက်တင်တယ်တကူတော့သိတော့6ယောက်ပဲသိတာ။ခုတော့လေသူတို့တွေတယောက်မှမရှိကြရှာတော့ဘုံမုံတော့စကိုင်းတော်တာပန်ရက်ဆိုတော့အရင်ကတော့ရွာပေါ့ရွာလဲလန်းကြီးရှိတဲ့ခလေတဲတဲ့လဲလန်းအနောက်ဖက်မှာအဲရွာအိမ်လေးရှိတယ်အဲ့ဒါခမဲတော်ကြီးတို့အဖေတို့ပေါ့လေခမဲတော်ကြီးတို့မွေးခဲ့နေခဲ့တဲ့အိမ်ဘုံမုံလည်းအဲ့ဒီဝင်မှာပဲမွေးတာပါပဲလမ်းအရှိဘက်ကြတော့ရွာတန်းရှိသေးတယ်အဲ့ဒီရွာတန်းအရှိဘက်ကတော့မြစ်ပဲရှိတော့တာပါအဖေတို့အမေတို့အိမ်အောင်ကြပြီးအိမ်ခွဲတော့လမ်းအရှိဘက်ခွဲတယ်အဲ့ဒီမှာနေကြတာဖုံမုံတို့နေတဲ့အိမ်နဲ့ဟိုကခမဲတော်ကြီးတို့မွေးတဲ့အိမ်နဲ့အဖွားတွေအိမ်နဲ့ကမျက်စောင်းတို့ခေါ်လဲရတယ်ဒလွယ်ကုတ်ခေါ်လဲရတယ်အမေကြီးအဖေကြီးလို့ခေါ်တဲ့အဖိုးအဖွားတွေနဲ့အတူနေတာကတော်ချစ်မြိုင်ဒေါ်လာမြိုင်နဲ့ဒေါ်ချင်းမြိုင်နဲ့ဒေါ်မားတဲ့လူလူရှိကြတာဖုံမုံတို့ကလည်းချစ်လို့ကိုမေချစ်လို့ခေါ်တာဖုံမုံတို့ကိုလည်းချစ်တာပါပဲဖုံမုံတို့တူမတွေသားတွေသမီးတွေကိုချစ်တယ်လို့ပဲသူတို့မောင်နှမအချင်းချင်းလည်းတအားချစ်ကြတာခုလို့ခေါ်ရင်တော့ခုနေမှခေါ်ရင်တော့ဘိုးအောင်တန်းဒေါ်ချင်းမြိုင်ပေါ့ခမဲတော်ကြီးလည်းဘိုးအောင်တန်းလို့သာခေါ်လိုက်အဲ့ဒါမမ်မီဒီညနေဆောင်ထမင်းစားနေတဲ့အချိန်ဖုံမုံကလမ်းရှိဘက်ထမင်းစားတယ်လမ်းရှိဘက်မှာမှစပွဲကုံရှိတယ်မတ်တက်ခုံတန်ရာကြီးတွေထဲတယ်ဟိုဘက်ထိပ်ဒီဘက်ထိပ်ကတော့ခွေးချီခုံလေအဲဘိုးအောင်တန်းတို့အဖေပေါ့လေခမဲတော်ကြီးတို့ကမြစ်ဖက်ကိုကြိုးပီးပြီးတော့အနောက်ဖက်လဲစားဖုံမုံတို့ကအနောက်ကနေမြစ်ဖက်လဲပြီးအရှိဘက်စားတယ်ညီကို3-4ရောင်းရ
Do chimian jong nene bio home. Michi do chimian soda, do mudanga using grown. She did it, then I using grown up, pomon le chipbari, chipbari, room at the military outreach, the Mazangui. A boozing grown at do chimian, dear boo on bamboo, did don't yaw bed, diga tambu. Boozing grown up by Hansia. Do chimian are all a pay a meal. A fair yet in Sveto, a mega, Luji the Meebo, and Lubiwamo. Luji the Meebo. Kine ya nebo. A bosing grown in non jaja. Bosing room of Bayansia. Pomodo, do you are the league or a mule or my beauty, do you are the league, she don't and they don't arrow. The Bayansia to let the man say yardo, says say yardo, sir. To tones and Lubian around to say up here lying or dog jar. See, I feel over Dow Jada La Pomono, a Yago Gabe, Yuago Gabe. Dow de Lisida Lam Divo, a Biota Bahu and a Gulengero. Not a Dow Yone Macau. A Dago Uli Valley, Go Uji Bolly, Uzingaroma, Go Lechidazo, Pio Maba. Tuma, no, me money, but I don't see Lamadio. Madida Wally, Data Tarboli, Go Mamma Dida Gaysa. Pussy Grunga, dog that day, look up Yan and then moved at. Tell me, Zagabio, that on Yen Yen Yab. Eva, the Pomule, the Pomule Chit, the Uzigro. Tali Eddie Jama, Dama, maybe Ovido. I didn't Tongo Yakona say goo, not an ounce in 12 below, chalk down your dead name. Till Tamisa need a chima, see, net than Jara. You had a Yam Pita Jare than Jaro. ฮ่าซีซีซื้อทําไมซ้านนี่แหละเล็กๆนี่ยัดตัวจ้ะแต่ประสัตติได้ยัดอันนี้ได้เตยตัวจ้ะซีซียันผิดตันยันเอ้อดิโลเตยบีส่องหน้าถองไล่ตัวมาเกโรมูจาบาโอเกโรมูจาบาโอเอ้อดิอันจาปรุตันนงสรอมีฉิอันตัวฉิเมียนตาเกโรมูจาบาโอสึกกระดงจุกตัดนี่บาเรอ๋อยันผิดนี่จ้ะนะเนี่ยอ้าเสียกวน ตรุมนมารีบลောက်ฉิจาตรงสรพุ่มมุ่ยอภิคเมรอยีบ้วงดันบ้วงดันเปียวอะอายะบะบ้วงดันเล็ดตองบ่สิอยู่ปี้ดากายเองอะใต้มวยอยู่ลิอะนั้นพุ่มมุ่ยงาดันหลောက်สรงาดันฉอกดันหยอกบีสรลูอ่ะ 戴着了不能够啊不能够没有也不能够穿的也够了穿的来没没不都别的阿妈走呢呼来要要快速的家来呀不行了冒多冒多的时候要多嘛地的把快速的家来呀快速不行了冒多哟给了母家吧哦给了母家吧哦昂当就要家的你吧 ปรมาโอรงอ่ะเกโรมูจาบาอองสิงกรงจุกตัดนี่บาเนี่ยสิงอูเปสิงอูเปยาวินอูอีเปนั้นแม่มีดิด่าด้วยล่ะไอ้น่ะด่าด้วยจောက်เลดิสิดิอกูแม่มีนี่ดิอะกูหมองลุเตะตัวปี้บิยောက်ผัดลุเตะตัวอะม่าย้ายโทอ่ะมะล่ะตัดอ่ะมะล่ะဆိုပြီးတော့ခွတ်ဆိုလဲโทလိုက်ရောเกโรมูจาบาอองอองตันจောက်ๆจาตัดนี่ดิဟောတိชာစဉ်းစားကြည့်လေအဲ့လိုလဲပြောလိုက်ရောဘုံအောင်တန်စိတ်တို့ပြီးအိမ်ပြန်လာငက်ကြီးတော့ ဒါပြန်ယူတာကိုအမတို့ရောက်ကြတာလို့လဲဝင်ပြီးရောက်ကြရောက်ဖာထိုးသွားသေးအမအတတ်မယ်ဆိုပြီးဓာတ်တယ်ယူတာကဲဒါပါအဲ့ဒီဘိုင်းကတော့ထားပါဒါရီရက်ညွှာဒီမှာဖြစ်တတ်တဲ့သဘောပဲစဉ်းစားကြည့်တယ်ဒီဘုံအောင်တန်ကိစ္စတို့ချင်းမြန်ကိစ္စဘုစိန်ကရုံကိစ္စဒီသုံးပွင့်ဆိုင်ကိစ္စမှာ ဘာသူများမားတယ်လေဘုံစင်စားတာအာဒေါ်ချင်းမြိန်မားတယ်လို့ပြောရင်ဟုတ်တယ်ဒေါ်ချင်းမြိန်မားဥစိန်ကရုံမားတယ်လို့ပြောရင်ဟုတ်တယ်ဥစိန်ကရုံမားဒေါ်ချင်းမြိန်မားတယ်ဘုစင်ကရုံမားတယ်ထဲလိုက်ဘိုးအောင်တန်းမားတယ်ပြောရင်ဟုတ်တယ်ဘိုးအောင်တန်းမားတယ်မားတယ်လို့မြင်ကြည့်အောင် မရလို့မြင်ကြည့်အောင်ဒေါ်ချင်းမြန်ကအခုယောက်ျားကကိုယ်ရိုက်နေတော့ကဲရုံမူကြပါအောင်ခေါ်လို့လာခဲ့တာကဲလဲခဲ့လိုက်ရော
มองลูกได้ดูอ่ะลาไปตู้หยอดจะโทรไล่ตัวไอ้จ้ะเรามาเกเรามูจะบ่อูอ่องตั้นจุ๊กก็จะตั่นดิบาเลยสรอกถ้าหูมาได้ပြောล่ะล่ะตะเกลุตู่เตยทวายตู่เตยซะโบโบสิ่งกระดงเตยทวายที่โทรได้มองอ่ะอะหมาหูข้องหมดตีนพี่รอจุ้ยมาบ่ฮู้ตู่ไม่มาเนี่ยตู่ตาไม่ยาดิบะตู่จุ้ยมาอะหมาขณะทามวยเกเรอะเมยเผยตองมาเปลี่ยนจุ้ยได้ตาสรอกตลอดช้าเด้ ถ้าไม่ดูมาอดเองมูล่ะถ้าลิสินซะเนาะนอกจากบดุมาเลยสรพุ่งสิงกระโดงมาเลยไปเปล่าจ้ะสุบ่เลยพุ่งพาน่ะซินซะล่ะบาถ้าไม่พุ่งสิงกระโดงมาเลยสรยังเลยกวยตุ๊ปะสันสิโลตู่ตอดล่ะเลยบดุปะสันอยู่ตอดจ้ะลูกสะยาลิเปญเสียอีลิดีแยดีว่าดีเดต้ามาสะยาผิดยิงกูเว้ย ดีอลุไม่ลุ้งยังคงตึกขาไม่ใช่ตะโลลุไม่มาจอกมาอะหมายี้บ่เลยตรุหลู่โลกกูแล้วไม่ตีกูไอ้อยวยอ่ะတော့ตุ๊ปะสันเนี่ยตูตอกบิตูไม่มาตูย้ายตาบาผิดโดถ้าผิดล่ะดามาดล่ะกูโซยงกูปะสันเนี่ยกูหมู่กูตอกกูซาบิกูไม่มากูย้ายตาบาผิดตรงกว่าตูแม่ไม่มาย้ายตามาบ่ฮอดซะบ่รู้เปล่ามะรู้ တို့ချင်းမိမားတယ်လို့ပြောရင်လည်းအဲ့လိုလေးစဉ်းစားကြည့်ရမှာဘိုးစိန်ကတော့မားတယ်လို့ပြောရင်လည်းအဲ့လိုစဉ်းစားကြည့်ရမှာမားတာဘက်ကလည်းပြောတဲ့သူမှန်တယ်လို့မှန်နေလို့စဉ်းစားပြန်တော့လေသူနေရာနဲ့သူတော့မှန်နေမှန်နေမှာဒါမျိုးဘယ်သူမားလဲပို့အောင်တန်းဘာဖြစ်လို့တော့သူများလင်မြားကြတဲ့ဝင်ပါလို့ ပရမကေဘာယူပါဆိုလို့အမအထီလိုမခံနိုင်လို့ရောက်ဖအထိုးလိုက်တယ်ကိုယ်ကလည်းထိုးပေးရသည်သူ့တန်နေတဲ့သူလည်းထိုးပေးရတယ်ပြီးကြတော့ကိုယ်ကိုပြန်ပြီးတော့အမှုပတ်အောင်လုပ်တယ်တို့ချင်းမြန်ကိုမကြည့်နဲ့ဘူးဝင်းပါဘာလို့ဝင်းပါလင်မရဆိုတာဒါလိုပဲမားတယ်လို့ပြောရအောင်ကို့မှာအမမရှိဘူးလားကို့မှာညီမမရှိဘူးလားကို့မှာနှမမရှိဘူးလားအမတင်ညီမတွေနှမတွေဒါလို့ဖြစ်နေရောကိုဒါလို့ခံနိုင်မှာလား ဒါလို့နေနိုင်မှာလားအော်အဲ့ဒီကြမှာဘသူမားတာလဲဘသူမှန်တာလဲပါစပ်ကတော့ပြောလို့ရတယ်နော်ကိုမြင်တာတစ်ခုကြည့်ပြီးတော့ဒါကြီးကတော့မားတာဗောသူမားတာဗောကိုကြားတာတစ်ခုနားထောင်ပြီးတော့ဒါကြီးကတော့သူမားတာဗောဒါမှမဟုတ်ကိုမြင်တာကြည့်ပြီးဒါကတော့သူမှန်တယ်ဒါမှကိုကြားတာနားထောင်ပြီးတော့ဒါကတော့သူမှန်တယ် กูเมียนน่ะจ้าน่ะเนี่ยกูไฉ่ตะหลุส่งเพ็ดลงยาดิกูไฉ่ตะหลุเปียวลงยาดิเปียวแล้วเปียวกวนสิดาเวดาใบแม้หลูกูกูไฉ่เนี่ยวนจี้ดล่ะกูเป็นเนี่ยวนจี้ดาดิกูอ่ะตะเก้กูเอเอซีๆไฉ่จี้ปิ๊ดมาดาแล้วเมียนเนี่ยมั่นน่ะแล้วเมียนเนี่ยน่ะမျိုးลงเมียนน่ะล่ะตะเพ็ดตะเป้เมียนน่ะล่ะโลกกูน้าเลซีจินน่ะก็เอ้อล่ะ ဖုံးမအခုဒီကိုနဲ့နှိစက်တဲ့သူတွေကိုနားလဲစီခြင်းနဲ့ဆိုတာတဲ့ဖုံးမအဖေခမဲတော်ကြီးဘိုးအောင်တန်းကသူ့သားကိုသူလူမိုက်လုတ်ပြီးတင်သွားပြီငါသားမင်းဘယ်ချားမှဝင်မပါနဲ့ငါတော့ပါမိပြီကွာလုတ်ပြသွားတာလင်မယားဆိုတာအခုတဲ့ခြင်းတဲ့မဲ့အခုရန်ဖြစ်တဘာဝ ตู้ตบาวะบะดุตบาวะโกกูอ่ะอำมันได้เมียนจี้อ่ะมีเส้นเนี่ยมีวาเดมีหนีเดตบาวะเวตู้เนียนยัดไล่ยอมเวตู้วายเนี่ยอึนเปลี่ยนถ้าตู้เส้นเห็นตั้วไล่ยอมโมยวาเดหนีปูเดลีไตเดโมยวาเดที่มาบ่าเปิมะถั่วเนี่ยที่บ่าเห็นถั่วบ่หนีปูเดที่มาบ่ามะถั่วเนี่ยที่บ่าเห็นถั่วบ่ลีไตเดกูอ่ะกูจี้ช่องบ่ตีตบาวะดิดีตบาวะดิโกกูอ่ะน้าเลยบ่อี้จี้ ถ้าตู้ตบาวะเนี่ยตู่ตบาวะเนี่ยตู่เนาะสมมวยเดโอเดตีเดถ้าแท้ตบาวะดิลิ้มยาจินเตะเดไม่เตะอูถ้าตบาวะเวกูอ่ะจ้าอะตบาวะเตียกูไม่ติลุกตะเพ็ดๆกูปาพี่รอวนพี่รอลุ้มมิเดโบอ่องตันดิตั้วตู่ตู่ลุ้มตู่นะอะมากูตู่ฉิตู่ยอกผะกูตู่ไม่ฉิน่ะตู่ยอกผะแล้วตู่ฉิดาบาเวดิกิสสะเนี่ยนอกป้ายน่ะสกาไม่เปล่าดอกอะมาโหยอกผะอะยินน้องก็สู้ฉิดาเวตู่มาโหตู่ยอกผะโหฉิดา
都要拍来都去的。他们家的问来了，哎，这表弟也是的不？别家嘛没问呢。彭彭爱了么？不忘当啊，彭彭我西啊都妈比着老比着，啊，陪老在路啊打我，看米着伊啊打也喊我，那也别多了。哎，你妈的彭彭身上，我他不忘当的也属于，我他陪的也属于。阿妈呢要怕呢，也陪的他，也么陪的母属于。也拉不拉忙拉打拉撇拉撇的，也么陪的母属于偏别嘛，别两路别嘛。过阿妈不个爸比我先偷了没有，过要怕不个爸比了，阿妈我也打没有。彭某说：“没老呢，都等别多啦。彭某说：‘哎，老年呢？哎，老百姓他们看啥？第一对就厉害，彭某没没有，没没你的。第二回的嘛，来好的。都得把我，都得把我，过蛮难的不？不然别想过了，面子没给他嘞。得把我第二个蛮难的，不咯？过为么办呢？啊，将来你要熬难老辈，打呗打呗。”但把人命熬难落笔，身边熬难落笔，问问么办呢？就比我问问么办呢？啊，讲阿古多么撇，古多撇熬落，打呗打呗打。他我这个他比撇辛苦了，面子好给他。古哟，阿妈呢要怕的人撇，问爸么呢？问撇么呢？他把我呗，都罗带钱，都罗呗，够让我们的，都罗没带钱，都罗阿达达够让西么的。过大家问把的，不枉当看没着一个来，碰碰我都留下几呢，收马给的对，别他妈问把，问把给人来呗，那怕比来我们表比那些，后边么高娘么表，里边么高娘么表，后边苏娘么表，里边苏娘么表，那要弄八路的路皮大嘞，这样那叫你家吧啦，这样那叫宅内面面老家吧啦，哦，那个你这苦说你记得。阿古勒西德玛达吉亚，杜西亚德玛达，艾里西亚德玛达，艾里西西亚德玛达的，艾里德玛达的列车东啊，阿吉安尼安比的，阿吉安比包古，阿古勒西德玛达古啊，西德玛达的哟，提巴蒂马杜拉杜拉那么塞姆，杜罗杜罗苗达杜罗奈安阿对，杜罗苗达耶杜罗奈安耶苗达奈安耶对。阿公弄巴蒂嘛，做为咩？当面的家的，当地都在我们楼楼么嘞？当地鸡娃我们楼楼么嘞？当地嘛楼楼么？内行不楼楼么嘞？当地嘛，各班那班地要你来，么吃要不楼楼么嘞？阿拉的当面的家呢？地里呢么也好，娃他么做，巴蒂么做不？阿皮巴蒂阿达达，阿米巴蒂阿达达，哎你鸡巴啦？阿皮吃的都是的喽，阿米吃的都嘞？是的，为都喊的都都喊的都喊着。哦，南安尼说的话，侬说，阿面接了了，我南安尼看。几乎都在在说的话嘞，阿面接了了。这个呢说，阿没把地呢，阿配把地呢，羊皮不毛。我这做衣的呢，里面大家不毛，里面在那面面黏黏黏黏，内衣不老干。哎，他我这边泡沫，哎的嘛哩，泡沫。不往当路考的，不往看没容易，叫我们表弟，你看这个为么八年了？八年八年，别人也没八年是了。哎，什么表弟？表用表弟的爸妈八的，没得家人，得用表弟的爸妈八的，没得钱的路也路，没希望不过。路来路来得钱呐，不路得钱呐，说阿妹来阿妹打我又来，阿爷来阿爷打我又来，比你大，这些个礼物呗。过不三年过下啥了？八匹东出来四牛，不是个东四牛，我来匹得的。都去年路被波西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 ，也木火嘛，也木你把的什么过波西波西路到了，也看下他不？啊，都去年个了波西波西么路呢？不是个龙啊嘞，老兵么样嘞路，表啊昂啊嘞，他都都娃娃嘞哩，那那爸爸都死家嘛不？他们过为么办呢？办人嘞呗，那拍对哦，表被收被路被不被，也记得，哎，他父母不娃嘛，就我呀的，啊对，就我偏来的啊对。哎，你阿弟呢？哎，你阿弟的压力啊，不话我漂亮些的，不话漂亮，这是的长内咯，哪里特别精神包啦的，细腻的，那都把我的压油拿来吧，啊，什么比比用老比吧，家里问比了，这拍的嘛八字节目，父母你那表达吧，哦，那个你哪里说的？都说那个我还没有听清楚么不咯？那个你哪里说的？阿弟呢？记啦的，
ကိုနိုင်ငံမှာလဲမိမိတို့အတိညာကြီးလာရင်မြင်ကွင်းကျဲလာရင်မြင်တတ်တိတတ်ရင်ကိုနိုင်ငံလဲနိုင်ငံကြီးဖြစ်လာမှာပါပဲအဲ့တော့ကိုမိသားစုလဲနိုင်မိသားစုကြီးဖြစ်လာမှာပါပဲအဲ့ဒါခမဲတော်ကြီးဘိုးအောင်တန်းနေပေးခဲ့တဲ့သူနားမလဲမိုက်မဲတဲ့အတွေ့အကြုံဟာဘုံမုန်းတို့အတွက်အတိညာရပါစေလို့သင်ပေးခဲ့တဲ့ခမဲတော်ကြီးရဲ့ကျေးဇူးပဲတဲ့အဲ့ဒီအတိတရားကြောင့်ဘုံမုန်းတို့ဘဝလေး
လိုရခကြီးပန်းနိုင်ရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း